ဒေသတစ်ခုရဲ့ဖွားသေးနှုံထအရွှေ့ပြောင်းနေစိုးဝါလာနေတဲ့ရာသီဥတုပြောင်းလဲမှုနဲ့ရုပ်ချီးနည်းပညာအသွင်ပြောင်းမှုတွေရဲ့ဘေးအန္တရာယ်တွေက21ရာစုလဲမှာလူငယ်လူရည်တွေအတွက်မျှော်လင့်ချက်ရောင်ချီးကင်းမဲ့တဲ့အနာဂတ်ကိုဖန်တီးနေပြီလို့ကလေးတငယ်များဆိုင်ရာကုလသမဂ္ဂအေဂျင်စီကအင်္ဂါနေ့ကထုတ်ပြန်တဲ့နှစ်ပတ်လည်စာရင်းခန်းစာမှာသတိပေးထားပါတယ်။ကလေးတငယ်တွေဟာရာသီဥတုစိုးရင်စရာကနေအွန်လိုင်းအန္တရာယ်တွေအထိကတ်ဆိုးအမြောက်အများနဲ့ရင်ဆိုင်နေရပါတယ်။ဒီဘေးကျက်နန်းကျက်ကာလာဇိုးကြီးဟာလာမယ့်နှစ်တွေမှာပို့ပြီးသဲထန်လာဖို့ရှိနေတယ်လို့ UNICEF ရဲ့နှစ်ပတ်လည်အစည်းအဝေးခန်းစာအဖြစ်ထုတ်ပြန်ချက်မှာအမှုဆောင်ဒါရိုက်တာကက်သရင်းရက်ဆဲကရေးသားပါတယ်။ဖြစ်ပေါ်ပြောင်းလဲမှုဆယ်စုနှစ်တွေမှာအထူးသဖြင့်မိန်းကလေးတွေအတွက်ချင်းချောက်မှုပေးပို့ကြည့်တယ်လို့သူကပြောပါတယ်။အခုနှစ်ရဲ့အစည်းအဝေးခန်းစာမှာ UNICEF က2050အထိခန့်မှန်းရမှာအဓိကလာရ3ရက်ကိုခွဲခြားသတ်မှတ်ပြထားပြီးမူဝါဒချမှတ်သူတွေအနေနဲ့အပြောင်းလဲတွေမလုပ်ရင်မမျှော်မှန်းနိုင်တဲ့ပြိပခါတွေကကလေးတငယ်တွေအတွက်ချိန်ချောက်လာတော့မယ်လို့ဆိုထားပါတယ်။ပထမဘေးအန္တရာယ်လာရကတော့ဖွားသိနှုံထားအပြောင်းလဲဖြစ်ပြီးကလေးတငယ်အရေးအတွက်ဟာလက်ရှိနှုံထား1.3ဘီလီယံကနေမပြောင်းလဲပဲအတူတူရှိသွားမယ်ခံမှန်းရပါမယ်။ဒီနှုံထားဟာခံမှန်းအနာဂတ်ကာလမှာဥယျာဉ်များပြတဲ့ကမ္ဘာတက်ကြီးရွယ်အိုး10ဘီလီယံနှုံထားနဲ့ရှင်ရင်တင်းငယ်တဲ့နှုံထားဖြစ်နေပါတယ်။ဒေသဆောင်မှာကလေးငယ်ချိုးစားကြဆင်းလိမ့်မှာဖြစ်ပေမဲ့အစင်းရဲဆုံးနယ်မြေတချို့အထူးသဖြင့်ဆာဟာရာတပ်ပိုင်းအာဖရိကမှာအဲ့ဒီနှုံထားကထိမနိုင်သိမရတိုးပွားလိမ့်မှာဖြစ်ပါတယ်။ဒီအတွက်စီးပွားရေးဖွံ့ဖြိုးမှုကိုမြင့်တင်ပေးမဲ့အလားအလာကောင်းတွေဖြစ်စေမှာဖြစ်ပေမဲ့မျိုးဆက်တဲ့လူဦးရေအနေနဲ့အစ်စ်မီပညာရေးကျန်းမာရေးစောင့်ရှောက်မှုနဲ့အလုပ်ကံတွေရရှိမှာပဲဖြစ်လိမ့်မယ်လို့ UNICEF ကမှတ်ချက်ချထားပါတယ်။တချို့သောဖွံ့ဖြိုးပြီးနိုင်ငံတွေမှာတော့2050မကျော်ခင်ကလေးတငယ်ဥယျာဉ်ဟာလူဦးရေရဲ့ဆရာကိုင်းတုံးပြည့်အောင်မရှိတာဖြစ်နိုင်ပြီးတက်ကြီးရွယ်အိုလူဦးရေကိုရှေ့ရှုတဲ့လူအတိုင်းဝိုင်းမှာသူတို့ရဲ့တည်ရှိမှုနဲ့အခွင့်အလမ်းတွေအတွက်စိုးရိမ်ပူပန်စရာဖြစ်စေပါတယ်။ဤပညာသည့်အထူးသဖြင့်ဉာဏ်ရည်သူဟာတီထွင်စမ်းသပ်မှုတစ်တွေနဲ့ဖြစ်ထွန်းတိုးတက်မှုတွေအတွက်အင်အားဖြည့်ပေးမှာဖြစ်ပေမဲ့ချမ်းသာတဲ့နိုင်ငံနဲ့ဆင်းရဲတဲ့နိုင်ငံတွေကြားကရှိသေးမညီမျှမှုတွေကိုပို့ပြီးကျေပြန့်စေမှာဖြစ်ပါတယ်။ဖွံ့ဖြိုးပြီးနိုင်ငံတွေကပြည်သူ95ရာခိုင်နှုန်းကဟာအင်တာနက်သုံးနိုင်ကြပြီးဖွံ့ဖြိုးမှုအ ਨੇ ဆုံးနိုင်ငံတွေမှာတော့လျှက်စစ်မီ၊ကွန်ရက်နဲ့စက်ကရီယာတွေချိုးတဲ့တာကြောင့်26ရာခိုင်နှုန်းလောက်ပဲအင်တာနက်သုံးနိုင်ကြတာဖြစ်ပါတယ်။အဲ့ဒီနိုင်ငံတွေကကလေးတွေအဓိကကတော့အစင်းရဲဆုံးအိမ်အောင်စုတွေကကလေးတွေအတွက်အသားစီးတွေကိုမဖယ်ရှားနိုင်ဘူးဆိုရင်ချွတ်ချွတ်ငငယ်မျိုးဆက်တရဟာထပ်ပြီးတော့နောက်ောက်ကျနေအောင်မှာပဲဖြစ်ပါတယ်လို့ UNICEF ကပြောပါတယ်။ကလေးတငယ်တွေနဲ့သူတို့ရဲ့ကိုယ်ရည်အချက်လက်တွေအတွက်ဘေးအန္တရာယ်ပေးနိုင်တဲ့ဤပညာတွေအပေါ်အတိုင်းအဆမဲ့အစစ်ဆေးကင်းမဲ့နေတာဟာကလေးတငယ်တွေအတွက်အွန်လိုင်းမတမာသူတွေရဲ့တားကောင်ဖြစ်နေစေပါတယ်။အနာဂတ်ကလေးတငယ်တွေဟာဘေးအန္တရာယ်တွေအများပြားရင်ဆိုင်နေရပါတယ်။ဒါပေမဲ့ဖြည့်ရှင်းနိုင်တာကလက်ရှိဆုံးဖြတ်ချက်ချနိုင်သူတွေလက်ထဲမှာရှိနေတယ်ဆိုတာကိုတော့သိစေချင်တယ်လို့ UNICEF သုတေသနဌာနလက်ထောက်ညွှန်ကြားရေးမှူးစီဆဲလီ F တဲက AFP ကိုပြောခဲ့ပါတယ်။ဘလော့မီဒီယာလေးဆက်လက်ရည်တည်ထောင်ဖို့ပရိသတ်တွေထောက်ပံ့ပေးမှာအကြီးမားဆုံးလိုအပ်ချက်ဖြစ်တာကြောင့်မြစီမား TV YouTube Channel မှာမမဝင်ပြင်ချက်ကြီးကူညီနိုင်ကြောင်းလည်းအသိပေးထိတ်ခေါ်လိုက်ပါစေ။